မင်္ဂလာပါရှင် CSS ကွန်ပျူတာသင်တန်းကကျေကျေပါတယ်ဒီကနေ့မိတ်ဆွေတို့ကိုပြောပြမယ့်အကြောင်းအရာကတော့ PowerPoint ထဲမှာနောက်ခံ background လူမျိုးဒီဇိုင်းဆန်းဆန်းလေးနေပေါ့နော်နောက်ခံ background ဖန်နီးတဲ့နည်းလမ်းလေးကိုပြောပြမှာဖြစ်ပါတယ်လူမျိုးပုံလေးပေါ့နော်အဲ့မို့ဖန်နီးခြင်းလေဆိုပရမအုပ်ဆုံး PowerPoint ထဲကိုစဝင်လိုက်ပါဒီတိုင်းလေးကြာလာပါလိမ့်မယ်အဲ့တော့ PowerPoint ထဲမှာအသင့်ပါပြီးသား design deck ဆိုတာရှိပါတယ်အဲ့ဒီ design deck ထဲမှာနောက်ခံ template design တွေကိုအဆင်ပြေတာပိုင်လဲအလွယ်တကူ ready made တုံးလို့ရပါတယ်ဒါအသင့်ပါပြီးသား design တွေပါကိုကြိုက်တဲ့ design တွေရွေးယူလို့ရတယ်အာတကယ်လို့ဒီထဲကပါတဲ့ design တွေကကိုအတွက်အဆင်မပြေသေးဘူးဆိုရင်ဆောင်းနောက်ထပ် computer ထဲမှာထည့်ပေးထားတာမရှိမလဲဆို format background ဆိုတာထပ်ပါပါတယ်နော် format background မှာအရာ closet အပြာဖြစ်နေရမယ့်နေရာမှာကိုကအနီဖြစ်နေတာလားဒီ solid fill ထဲမှာအနီရအထည့်ပေးလို့ရတယ်ဒီနောက်ခံ background things ကိုဖန်နေတာပါနောက်ခံ background ကိုဖန်နီးယူလို့ရတယ်။ဒီအနီးနေရာမှာကိုကမကြိုက်ဘူး gradient လိုချင်တာလား gradient design ။ဒါအသင့် set ထဲမှာပါပြီးသားအကြောင်းအရာပြောပြခြင်းဖြစ်ပါတယ်။တကယ်လို့မျိုးဒီထဲမှာရှိပြီးသား template ကိုမကြိုက်ဘူးပေါ့နော်။ကိုဘာသာကိုထည့်ချင်တာဆိုရင်နော်ဆမ်လို့ picture or texture free ဆိုပြီးကို computer ထဲမှာအသင့်ရှိပြီးသားပုံနေနဲ့အစားထိုးလို့ရပါတယ်နော်။အသင့်ရှိပြီးသားပုံတွေကိုဘယ်လိုယူမလဲဆိုရင် picture or texture free လေးကိုရွေးပြီးတော့ insert တစ်ချက်နေလိုက်ပါအကျန်တဲ့ from file ကိုကွန်ပျူတာထဲမှာရှိတဲ့ပုံကိုအစားထိုးမယ်။မကိုကွန်ပျူတာထဲမှာပုံကဘယ်နာလေးမှာရှိရလဲဆိုလမ်းကြောင်းတော့သိဖို့လိုမယ်။နော်ပုံလေးတစ်ခုနှိပ်ပြလိုက်ဒီမှာပုံလေးတစ်ပုံကြာပြီ။အဲ့တော့ဒီမှာကြားတဲ့ design ကကြာပြီးပြီမမြင်အောင်ခုနအပေါ်ကထည့်ထားတဲ့ design ကြီးကဒီမှာလာလွှမ်းလေရ။အဲ့တော့အဲ့ဒီ design ကိုဖြုတ်ချင်တဲ့ဆို hide background graphics ဆိုတာလေးရွေးပြလိုက်။အဲ့ဒါဆိုအပြင်ကရွေးခဲ့တဲ့ design ပျောက်သွားပါလိမ့်မယ်။အပြင်က design မရွေးခဲ့ဘူးဆိုတော့ဒါနှိပ်ပေးစရာမလိုဘူး။အပြင်က design ရွေးပြီးသားဒီမှာနှစ်ထပ်သုံးထပ်ဖြစ်နေရဖြောက်ချင်နေဆိုရင်တော့ဒီကနေဖြောက်ပေးပါရစေ။အော်ဆမလို့လုံးလိုက်တဲ့ဒီဇိုင်းဒီအပြည့်အစုံဒီမှာမမြင်ရပါဘူး။အော်မြင်ရချင်တယ်ဆိုရင်ဆမလို့ဘာရှိမလဲဆိုဒီနာလေးမှာ offset နေရာမှာ0လေးတွေထားပေးပါ။နော် 0 လေးတွေထားမှာဒီဇိုင်းအပြည့်အစုံဝင်သွားမှာဖြစ်ပါတယ်။အဲနောက်ထပ်တစ်မျိုးထပ်လုပ်ပြမယ်။ဒီထဲကိုအနာနောက်တစ်ချက်ခေါက်လိုက်။နောက်ထပ်စာရွက်လေးအတစ်တရွက်ခေါက်လိုက်တာ။အခုနောက်ခေါ်ပြီးသား effect ကဒီဒီဇိုင်းကြီးလဲမလိုချင်တော့ဦးဖြောက်ချင်တာဆိုရင်တော့ဒီထဲကိုဝင်လိုက်ပြီးရောဒီရိုးရိုးတန်းတဲ့အဖြူအကွက်လေးကိုရွေးထားလိုက်။ဒီ design တဲ့ထဲကမရွေးခဲ့ဘူးဆိုခုနကလာမဝင်ပါဘူးเนาะအဲ့တော့တကယ်လို့ရွေးပြီးသားဖြစ်ခဲ့လို့ငโกပုံတန်တိုင်းပြန်ဖြစ်ချင်တယ်ဆို design တဲ့ထဲကရှေ့ဆုံးကဟာလေးရွေးပြလိုက်ရပါပြီเนาะအဲ့ထက်မှမအဲဒီ scope computer မှာရှိရပုံကိုနောက်ထပ်တစ်မျိုးထပ်ထည့်ချင်တယ်ဆိုရင် picture or texture file လေးတွေဝင်လိုက် insert ကိုတစ်ချက်နှိပ်မယ် from file เนาะကို computer မှာရှိတဲ့မြည်သည့်ပုံမျိုးဆိုထည့်လို့ရပါတယ်ဒီ design လေးရွေးထည့်လိုက်တာရွေးထည့်တယ်လို့ဆိုတော့ bound တွေကအဆင်မပြေဘူးပြေးချင်တယ်ဆိုဒီမှာအနှုတ်ဆိုင်နေဖြစ်နေလို့အပြင်ထွက်နေရအဲ့တော့အနည်းဆုံး0ထားပေါ့ဒီတဲ့ထပ်ဝင်နေတဲ့ဆို9တွေ6တွေနှုတ်လိုက်လို့ရှိရင်အထဲတဲကိုဝင်သွားမှာနော်0ဆိုရင်တော့ frame bound နဲ့ကွက်တီဖြစ်ပါတယ်အနှုတ်ဆိုရင်တော့ frame ရဲ့အပြင်ကိုထွက်သွားမှာဒီလိုမျိုးဖန်နီးယူလို့ရတယ်နော်ဒီမှာနောက်ထပ်တစ်ချက်နှိပ်လိုက်ရင်စာရွက်ကြီးကအလွတ်ကြီးပဲအဲ့တော့တရွက်ကိုတစ်ခါထည့်ရမှာလားဆိုရင်တော့ design တရွက်ကို design တစ်မျိုးလိုချင်တော့ဆိုတစ်ခါရွေးပေးပါတကယ်လို့မဟုတ်နဲ့ပုံစံတူပဲဒီပုံစံ design တိုင်းပဲလိုချင်တယ်ဆိုလို့ရှိရင်နော် place to all ဆိုတာနှိပ်ပြီးလဲနောက်ထပ်ခေါ်တဲ့မြတ်စာရွက်တွေအားလုံးအသင့်ရှိနေရဲ့စာရွက်အားလုံးဒီဒီဇိုင်းတိုင်းဖြစ်သွားပါလိမ့်မယ်။အဒီဒီဇိုင်းလည်းမကြိုက်ဘူးပေါ့ကိုကမှားနေမိရာဆိုကီးဘုတ်ကနေ control set undo ပြန်ခေါ်ပေးလို့ရပါတယ်။အပေါ်ကဒီဇိုင်းအတိုင်းပဲစာရွက်အားလုံးဖြစ်ချင်တာဆိုအပေါ်ကစာရွက်ဒီဇိုင်းကိုရွေးမယ်။ apply to all ကိုရွေးလိုက်လို့ရှိရင်အပေါ်ကစာရွက်ဒီဇိုင်းအတိုင်းအကုန်ဖြစ်သွားပါလိမ့်မယ်။အဲ့တော့ဒီပုံလေးတွေကဘယ်ရယူလဲလို့မေးစရာရှိတယ်။ဒါကကိုကွန်ပျူတာရဲ့မှာအသင့်ရှိပြီးသားပါတယ်ဆိုရင်တော့သုံးလိုက်ပေါ့။ကိုလိုချင်တဲ့ပုံကဒီထဲမှာအသင့်မပါခဲ့ဘူးဆိုရင်တော့ဆောင်း browser တစ်ခုနဲ့ခေါ်ပေးရပါတယ်။ဒီမှာ internet explorer တစ်ခုခုဖွင့်လိုက်ပေးပါ။ဖွင့်လိုက်ပြီးတော့ Google တွေဟုတ်သွားပြီးတော့ PowerPoint background လို့နေလိုက်ရင်ပုံပေါင်းများစွာကျလာပါလိမ့်မယ်။နော်။လိုမျိုးပုံကျလာတာဒီ original တော့ဒီတိုင်းမကျလာဘူး။ original PowerPoint background လို့ဝင်လိုက် all လို့ရေးလိုက်ရှိသမျှ website တွေရောပုံတွေရောအလုံးဒီလိုမျိုးကျလာပါလိမ့်မယ်။ PowerPoint နဲ့ပတ်သက်တဲ့ website တွေရော PowerPoint နဲ့ပတ်သက်တဲ့ပုံတွေရောကျလာမှာ။အဲ့တော့မိတ်ဆွေတို့ screen မှာ powerpoint နဲ့ပတ်သက်တဲ့ပုံမဲလိုချင်တာဆိုရင်တော့ဒီမှာ image ဆိုတာလေးယူလိုက် powerpoint background နဲ့ပတ်သက်တဲ့ပုံလေးကြီးကြာလာမှာအခြားစာတွေဘာမှမကြာလာတော့ဘူးအဲ့တော့ဒီမှာစိတ်ကြိုက် design လေးကိုစိတ်ကြိုက်ပါတဲ့ဟာလေးယူလို့ရပါဒီလိပ်ပြပုံလေးလိုချင်တာဆိုဒီပုံထောက် right click တစ်ချက်နှိပ်မယ်လက်ကလေးနော် right click တစ်ချက်နှိပ်ပြီးတော့ save image ကိုတစ်ချက်နှိပ်လိုက်ဘယ်မှာသိမ်းမှာလဲဆိုသိမ်းမဲ့ location တော့ကိုယ့်ဘာသာကိုမှတ်ပေးမှရမှာစမလို့ဒီမှာ powerpoint ဆိုတဲ့ထဲကိုသိမ်းနေတာဆမ်မဆက်လို့ရသုံးလိုက်တာပေါ့နော်အဲ့ desktop ပေါ်မှာသိမ်းမယ်ဆိုလဲ desktop ပေါ်ကိုကြိုက်တဲ့နေရာသိမ်းပြီလို့ရသိမ်းတဲ့နေရာတိုင်း live ဖွင့်ပေးနိုင်ရပြီနော် desktop ပေါ်မှာအဲစမော့ဘာရှိနေဆို113ဆိုတဲ့608ဆိုတဲ့နာမည်နဲ့စမော့သိမ်းလိုက်မယ်ပုံရဲ့နာမည်က60ကိုပေးခြင်းတဲ့နာမည်ပေးလို့ရတယ် save လို့ချင်နေဘယ်မှာရှိရလဲအဲ this pc တွေက desktop ပေါ်မှာရှိတာ save လို့တချင်နေလားအဲ့ဒီပုံကိုစမော့
တွင်းပြပါမယ် PowerPoint လေးကိုတွားပါเนาะ PowerPoint လေးကိုတွားပြီးတော့မနောက်ထပ်စာရွက်တရွက်ခေါ်လိုက်တယ်မကြည့်လိုက် Apply to on နှိပ်လိုက်တာဖြစ်တဲ့အတွက်ဒီ design ကြီးအကုန်လုံးလိုက်ပါနေမှာဒီမှာ design မကြိုက်လို့ထပ်ချင်နေလဲဆို picture or တက်ချပေး insert တစ်ချက်နေလိုက် from ဟာเนาะ profile နေကနေပြီးတော့ပုံမဘယ်မှာရှိရ desktop ပေါ်မှာရှိရမှာ desktop နော်ဆမလို့တင်လိုက်တဲ့အကြောင်းအရာ960လို့တင်လိုက်တာဖြစ်တဲ့အတွက်960လေးကိုတွားပါမယ်နော်လွယ်မလားလို့တင်လိုက်မှာအဲ့မှာပုံလေး608လို့တင်လိုက်လက်ဒါမျိုးထွက်လာပါလိမ့်မယ်အဲ့ဒါထွက်လာဒီဇိုင်းအပြည့်မြင်ရခြင်းနဲ့ဆိုဥပမာဒီနေရာမှာ0တွေထားပါဝင်သွားခြင်းနဲ့ဆိုလဲဒီမှာခဏနေတိုးပေးလို့ရခဏနေမှလေလူတိုးဖို့ရောတိုးကြည့်လိုက်တိုးရင်ဖရိတ်နဲ့ဝင်သွားမှာဒီမှာညာလေးနဲ့လူတိုးဖို့ရောကြိုက်တယ်လို့လုပ်ပေးလို့ရတယ်အဲ့တော့ဒီအောက်ကဒီဇိုင်းတော့ကြိုက်တော့ကြိုက်တယ်ပေါ့နော်စာရေးရေးလိုက်ရင်မပေါ်ဘူးလို့ရောနေတာလို့ဖြစ်ခဲ့တယ်ဆိုရင်ဒီအခုလောက်ထားတဲ့အကြောင်းအရာ opacity short ပေးလို့ရပါဒီမှာ transparency ဆိုတဲ့ဟာလေးနဲ့ရခိုင်နှုန်းလေး short ပေးလိုက်မိမ့်မိမ့်လေးဖြော့ဖြော့လေးလိုချင်အယောင်တင်ရင်လည်းဆိုဒီကနေတင် short ချင်လည်းဆိုဒီကနေ short ကြိုက်တယ်လို့လုပ်ပေးလို့ရပါတယ်ဒါနောက်ခံ background စိတ်ကြိုက်ဖန်တီးခြင်းဖြစ်ပါတယ်အဲတကယ်လို့ဒီဒီဇိုင်းလည်းမကြိုက်ဘူးပေါ့နော်pattern ဈေးလေးနဲ့ပါ냐လိုချင်တာဆို pattern face ဆိုရတဲ့ဝင်လိုက်ဒီမှာ pattern pattern ဆိုတာမြင်းချောင်းဈေးလေးတွေအကွက်ကွက်လေးဒီဇိုင်းပုံစံလေးနဲ့ယူပေးလို့ရပါတယ်အဲ့ထမမှာ foreground ဆိုတာအပေါ်ရောင်ဖြစ်ပါတယ်နော်အပေါ်ရောင်ဖြစ်ပါတယ် background ဆိုတာအောက်ရောင်ဖြစ်ပါတယ်အနီနဲ့အဝါနဲ့ဆက်ထားတဲ့အကွက်လေးရမှာကိုကြိုက်တဲ့ဒီဇိုင်းအဆင်ပြေတဲ့ဒီဇိုင်းဒါတော့ပုံတွေပါလေးမထည့်ခြင်းမှုပေါ့နော်အဒီဇိုင်းလေးဥမာရိုးရိုးရှင်းရှင်းလေးလိုချင်တာဆိုဒီလိုမျိုးလေးလည်းထည့်ပေးလို့ရပါတယ်ကြိုက်တဲ့ color နဲ့စံကြည့်ပေးလို့ရပါတယ်။အခုထည့်ထားတဲ့အကြောင်းအရာစာရွက်အားလုံးဒီပုံစံတိုင်းပြန်ဖြည့်ချင်တယ်ဆိုဒီမှာ apply to or နှိပ်ပေးလိုက်။တရွက်တစ်ခုဆိုရင်တော့ဘာမှနှိပ်ပေးစီရမလို့ဒီတိုင်းထွက်လိုက်ရပြီ။အမှန်တော့ apply to or တစ်ချက်နှိပ်လိုက်ရင်ရှိသမျှ select အားလုံးအဲ့ဒီ design အတိုင်းတက်ရောက်သွားပါလိမ့်မယ်။ဟင်။နောက်ထပ်ဒီမှာမှမတက်ရောက်ချင်တော့ဘူးကျွန်တော်ကဘာမှမလိုချင်တော့တာဆိုလို့ရှိရင်တော့ဒီတိုင်းမှာနောက်ထပ် picture or တစ်ချက်ဖေးတော့သွားမယ်။ insert တစ်ချက်နှိပ်မယ်။ချားတစ်ခုခုနဲ့အစားဝင်လိုက်မှာပေါ့နော်။အစားဝင်လိုက်ပြီးတော့ဒီမှာဒါမျိုးကြီးနဲ့အစားဝင်လိုက်တယ်ဝင်ပြီးတော့မှအဲ့ဒါမလိုချင်တော့ဘူးခုလိုမျိုးထည့်ပြီးမှပြန်ဖြုတ်ချင်တယ်ဆိုဘလို့ပြန်ဖြုတ်မလဲဆို reset background လို့ပြန်နှိပ်ပြီးလားခုနလောက်ထားတဲ့ color အတိုင်းပြန်ရလိမ့်မယ်ဘာမှကိုမလိုချင်တော့တာပါဆိုရင်တော့ design တက်သေးကိုဝင်မယ်ဒီရှေ့တုန်းမှာရှိတဲ့အဖြူရောင်အွယ်လေးကိုယူပြီးလားအဖြူရောင်အွယ်လေးကိုယူလိုက်အားလုံးအဖြူတွေပြန်ဖြစ်သွားပါလိမ့်မယ်နော်အဲ့တော့နောက်ခံ design အနေနဲ့ဖန်တီးချင်တာဖန်တီးချင်တယ်ဆိုရင်ချုပ်ပြန်ပြောရမယ်ဆိုရင်PowerPoint မှာ design တက်ဆိုတာပါပါတယ်အတင်းရှိပြီးသားအကြောင်းအရာနဲ့ကိုယ်စိတ်ကြအစဉ်ပြေလဲတော့မို့ဒါမှအစဉ်မပြေပဲနဲ့ကိုယ်လုပ်ငန်းနဲ့ပတ်သက်တဲ့ပုံတွေအာဒါမှမဟုတ်လို့ရှိရင်အသူများနဲ့မတူညီတဲ့ design လေးတွေတုံးရင်လည်းဆို internet ကနေ download လုပ်ပြီးတော့ကိုယ်ကွန်ပျူတာထဲကိုရောက်တဲ့ပုံကိုထည့်ယူလို့ရတယ်ဆိုတဲ့အကြောင်းပြောပြခြင်းဖြစ်ပါတယ်နားလည်ပါနော် okay ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဖြစ်နိုင်မယ်ဆိုရင်ဒီ page ရဲ့ CSA computer center ရဲ့ channel page လေးကို subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်